ပွဲပြီးဒီလမ်းထဲကိုဝင်ခွဲဝင်ဟိုကစ်တဲ့အခါမှာဒီအိမ်လေးဘောနဲ့ဆင်းခံပြီးအဲ့လိုမျိုးဝင်ချင်တာပဲသူတို့တိုက်တယ်တိုက်ပြည်သက်တဲ့နေရာမျိုးတွေပြန်လိုက်ဆန်တယ်အဲ့ဒါလမ်းတလမ်းအနေနဲ့ပဲတည်ရသေးတယ်ပြောဝင်ပါတာတော့ဒီမျိုးနဲ့အတီးပြရပဲလက်ဒီဖမ်းခံရတဲ့လူတွေရောတော့ဘယ်မျိုးနဲ့ဆိုတော့အတီးပြမရဘူးပြီးတော့မျိုးနဲ့ဆိုတာဖြစ်တဲ့အတွက်ဒါရောအယူငယ
ပြောမှာအဲ့ဒီအရင်ကလုပ်ခဲ့လူတယောက်တော့တာဝန်ခံရတဲ့တာဝန်ယူပြီးတော့လုပ်ရတဲ့အပိုင်းတော့ရှိတယ်ဒါပေမဲ့ဒီလိုဒုတိယကောင်းဆောင်မှုတဲ့ဒီညွန့်တဲ့မှာဒီကိုပွဲတယ်ခါပွဲတယ်ခါပြီးဆိုရင်အဲ့ဒီ information ကိုညွန့်တဲ့ဒီဒီကိုချက်ညွန့်တဲ့ဒီအခြေခံထားတယ်ဆိုတော့အဲ့ဒီကနေမှတစ်ဆင့်ဒီပွဲကိုလာပြီးတော့ join ကြရပေါ့ဒီလိုပုံစံမျိုးကိုရင်းပုံစံမျိုးနဲ့တွားရပေါ့